မင်္ဂလာပါပေါ်မြင့်မှာ Facebook page နဲ့ YouTube channel ကနေပြန်လည်ကြိုဆိုလိုက်ပါရစေ Manchester United အသင်းဆိုတာကကမ္ဘာဘောလုံးစင်မြင့်ထက်မှာမသိရတဲ့သူမရှိသလိုခလေးလူငယ်လူလက်လူကြီးမျိုးအားပေးကြတဲ့အသင်းဖြစ်ပါတယ်ဘောလုံးလောကမှာဆိုရင် Manchester United တနည်းအားဖြင့်မန်ယူအသင်းရဲ့ပုံရိပ်ကအကြီးမားလာသလိုတက်တက်ဆဆကစားသမားတွေနာမည်ကျော်ကြားလူကြိုက်များလိုတဲ့ကစားသမားတွေဒါမကပဲခြေစွမ်းထက်ကစားသမားတွေအပါအဝင်အားလုံးလိုလိုကတောင်ရွှေ့ကစားခြင်းတွေရဲ့ကလပ်အသင်းကြီးတွေတင်ပေဖြစ်ပါတယ်ဒါပေမဲ့အထူးခြားစွာပဲမန်ယူအသင်းကိုပြောင်းရွှေ့နိုင်မှုအခွင့်အရေးတွေရခဲ့ပေမယ့်ဒီအခွင့်အရေးကိုညှင်းပယ်ခဲ့မှုတွေကစားသမားတချို့လည်းရှိခဲ့တာပါဒီနေ
ကျွန်တော်တို့ရဲ့ကာလာတွေတော့ကချက်စီတဲ့ရဲ့အရေးပါဆုံးကစားသမားတွေထဲမှာကွင်းလယ်လူအစီအန်လေးပါဝင်ခဲ့ပါတယ်။ ကွင်းလယ်မှာမမထထနဲ့ကစားတိုင်းပြီးပြင်းထန်လာတဲ့အဝေးကန်ချက်တွေပိုင်ဆိုင်ထားတဲ့ နမန်နဲ့ဝက်စလစ်နိုင်တာလွန်ခဲ့တဲ့နှစ်ကဘောလုံးလောကကနေအနာယူသွားခဲ့တဲ့နယ်သာလန်ကွင်းနဲ့ကစားသမားကြီးရှနိုင်ဒါကိုတော့မန်ယူအသင်းအနေနဲ့ပြောင်းရွှေ့တိုင်းလိုလိုမှာချဉ်းကပ်ခဲ့တာဖြစ်ပါတယ်။ပြောရမယ်ဆိုရင်တော့အပြောင်းရွှေ့ကာလရောက်တိုင်းမန်ယူအသင်းနဲ့ဂျေဒန်ဆန်ချိုသတင်းထွက်ခဲ့သလိုပါပဲမတူတာကတော့ဂျေဒန်ဆန်ချိုကမန်ယူအသင်းကိုအမှန်တကယ်ရောက်ရှိလာခဲ့ပြီး
ကိုရီဘုတ်အထက်မှာစူးစမ်းခဲ့တဲ့ပေမဲ့ကစားသမားဖြစ်သူကသူရဂိတ်ကလပ်ဂလာတာစီအသင်းကိုပဲဖြောင်းရှင်းသွားခဲ့တာဖြစ်ပါတယ်စနိုက်တာကတော့မန်ယူအသင်းထံဖြောင်းရှင်းနိုင်မယ်အခွင့်အရေးကိုနှစ်ခါတိတိယင်းပယ်ခဲ့တယ်လို့ဆိုရမှာပါနံပါတ်3ဘောဂတ်စကွိုင်းနီ နီးပြားချင်းဖာကူဆန်အနေနဲ့မခေါ်ယူခဲ့လို့နောက်နာရမီရဲ့လို့ပြောဆိုခဲ့မှုတွေကစားသမားတွေမှာဂက်စကွိုင်းနီတယောက်လည်းအပါဝင်ဖြစ်ပါတယ်။နျူကာဆယ်အသင်းနဲ့300တိဆက်ခြေစွမ်းပြသခဲ့ပြီးမှာတော့နီးပြားဖာကူဆန်အနေနဲ့ဂက်စကွိုင်းနီကိုခေါ်ယူနိုင်မှုကြိုးပမ်းခဲ့ပြီးတော့စာချုပ်ပေါ်မှာလက်မှတ်ရေးထိုးဖို့တရားသလောက်ထိနှီးစက်မှုရှိခဲ့ပါတယ်။ဒါပေမဲ့နောက်ဆုံးမှာတော့ဂက်စကွိုင
number 4 Garabel Inter Milan ကစားသမား Schneider ကိုမရနိုင်ခဲ့တဲ့နောက် Man U အသင်းနဲ့ Championship မှာခြေစွမ်းပြသနေတဲ့ Garabel ကိုမျက်စိကျခဲ့ပါတယ်။ Nibia Ferguson ဟာ Garabel ရဲ့အရေးသွေးတွေကိုစတင် သတိ ထားခဲ့မိသူတစ်ဦးဖြစ်ပြီးတော့ ခေါ်ယူဖို့ကြိုးစားခဲ့ရတယ်ဖြစ်ပါတယ်။ အဲ့ဒီကာလတုန်းကတော့ Man U အသင်းနဲ့ Southampton အသင်းတောင်းဆိုတဲ့ ပြောင်းရွှေ့ခြင်းကိုပေးချေဖို့အဆင်သင့်ရှိခဲ့ပေမဲ့ Garabel ကတော့ ပွဲထွက်ခွင့်အတွက် ပုံမှန်အခွင့်အရေးရှိနိုင်မဲ့ Sporting ကိုသာရွေးချယ်သွားခဲ့ပါတယ်။ Man U အသင်းနဲ့ Garabel ကိုမကြသေးမီကာလတွေအထိ ခေါ်ယူဖို့ ကြိုးစားခဲ့သေးပေမဲ့အခုချိန်ထိတော့မန်ယူနဲ့ဂါရက်ဘေးတို့ကိုအတူတကွအတွဲမြင်ရဖို့မနည်းစပ်အသေးအရာတွေ့ရမှာပါ။ နံပါတ် 5 Eden Hazard လက်ရှိ Real တင်းမှာကစားနေတဲ့ Eden Hazard ဆိုရင်တော့ မန်ယူ အသင်းက သားသမားဖြစ်သူ Lionel တင်းမှာကစားနေစဉ်က ခေါ်ယူဖို့ကြိုးစားခဲ့ရဖြစ်ပါတယ်။ Lionel အသင်းနဲ့အတူ ကျင်းသစ် League One တနစ်တာအကောင်းဆုံးကစားသမားဆုရရှိအောင်စွမ်းဆောင်ထားနိုင်ခဲ့တဲ့ Hazard ကိုအသင်းကြီးတွေတပြိုင်တည်းစိတ်ဝင်စားခဲ့ရဖြစ်ပြီးတော့ Man U အသင်းကလည်းတင်းပါဝင်ဖြစ်ခဲ့ပါတယ်။ဒါပေမဲ့ကစားသမားဖြစ်သူကတော့လန်ဒန်ကလပ်ချက်စီအသင်းကိုသာရွေးချယ်သွားခဲ့တာဖြစ်ပါတယ်။ချက်စီကိုရွေးချယ်ခဲ့ရတာကတော့ကစားဟောင်းတွေဖြစ်တဲ့ဒရော့ပါနဲ့ဂျိုကိုတိုးရဲ့အစည်းအရုံးတွေကြောင့်ဖြစ်တယ်လို့နောက်ပိုင်းမှာဟာဇက်ကပြန်လည်ပြောပြခဲ့ပါတယ်။နံပါတ် 6 Ronaldinho အမှန်တကယ်ပါပဲ။မန်ယူအသင်းဟာရိုနယ်ဒီညိုကိုခေါ်ယူနိုင်မှုအတွက်တကယ်ပဲနှိစက်ခဲ့တာဖြစ်ပါတယ်။ 2003 ခုနှစ်မှာကွင်းလယ်လူဒေးဗစ်ဘက်ခမ်းကိုဆုံးရှုံးခဲ့ရတဲ့မန်ယူအသင်းဟာပီအက်ဂျီအသင်းမှာကစားနေတဲ့ Ronaldinho ကိုခေါ်ယူနိုင်မှုကြိုးပမ်းခဲ့ပါတယ်။ ဒါပေမဲ့ Man U အသင်းအတွက်အကြီးမားတဲ့အနောက်ရှက်တစ်ခုကတော့ရှိနေခဲ့ပါတယ်။ Man U အသင်း Ronaldinho ကိုခေါ်ယူနိုင်မှုအကျိုးစားတဲ့နေရာမှာကြောင်းဝင်လာတာကသူတို့ပြင်မဲ့ကစားသမား David Beckham ကိုမဟာပြိုင်မဲ့ Real Madrid အသင်းထံရောင်းချလိုက်တာကြောင့်မကျေမနပ်ဖြစ်နေတဲ့ Barcelona အသင်းရဲ့တာဝန်ရှိသူတွေဖြစ်ပြီးတော့ Barcelona ရဲ့ဥက္ကဋ္ဌ Laporte ဟာ Ronaldinho ကိုမယမကအစည်းအရုံးပြီးတော့မှ Catalan မြေကိုအရောက်ခေါ်သွားခဲ့တာဖြစ်ပါတယ်။ Man U အသင်းကတော့ Ronaldinho အစားစီရင်တဲ့တို့ကိုရရှိခဲ့ပါတယ်။
Okay, bang. Aku lumayan saya wanita sih. Kau ni agak sah tiri kau mian nasi naimu juga. Jemari ya, pemirsa Facebook, bener YouTube channel ni kau sambil apa yang mari.